နာလေးတစ်ခွက်တင်လိုက်ပါတယ်2000ခုနှစ်က816ဆိုတဲ့ကဏ္ဍထွက်တယ်816ရဲ့ကဏ္ဍရဲ့ဘေးတက်မှာအောက်ဆင်1 2 3 4 5 6ချိန်မှာခွန်9တက်ဆိုကဏ္ဍထွက်တယ်ခွန်9တက်ကိုအောက်ကိုဆင်းသွားလိုက်လို့ရှိရင် तू ကဘယ်နေရာမှာတွေ့တော့ဆိုအဲ့မှာ9 5 1 5 6 5 9 5 5ဆိုတဲ့ကဏ္ဍဒီ3ခွဲရဲ့ကဏ္ဍကို तू ကခြေပင်နေနဲ့ပြန်ယူတာ9 5 9 9 5 5ဆိုအောက်မှာထွက်တယ်အလဲကနဲ့965ဆိုကနဲ့ကိုအလဲ3လုံးယူလိုက်965ဆိုရ965လို့ထွက်တယ်နောက်ပြီး3လုံးယူလိုက်လို့ရှိရင်အပေါ်ကနဲ့951ဆိုကနဲ့ထွက်တယ်သူ့ရဲ့လက်ဝဲကိုယူလိုက်ပြီး1 2 3 4ဆိုဒီလေးလေးတွေကိုစိတ်ထဲအမှတ်ထားပါဟိုက်ဒီခြေပင်ကနဲ့ဒီမျက်စောင်းတို့ရဲ့ဘေးမှာရှိတဲ့856ဆိုကနဲ့ဒီတစ်နှစ်ကျော်685လို့ထွက်တယ်685ကိုတစ်နှစ်မကျော်ဘေးလေးရဲ့ကက်လက်မှာသူကပြန်ထွက်3ချိန်ထွက်တယ်ဒီလို3ချိန်ထွက်ပြီးလို့ရှိရင်သူ့ရဲ့ဒီဘက်နှစ်မှာ4နှစ်ဆိုတော့ခေါင်းကသူ့ရဲ့ခြေပင်ကနဲ့ဒီဘက်ပြီးမှ4နှစ်ကနန်းဒီကနန်းဒီမှာတဲ့ထွက်တယ်အဲ့ဒါမျိုးပုံစံမျိုးဘယ်နှစ်ခုနှစ်မှာပြန်ပြီးတော့2016ခုနှစ်မှာပြန်ပြီးတယ်816အောက်စင်1 2 3 4 5 6 5တိခုံလို့ထွက်တယ်5တိခုံအဲ့တိုင်းခုနလိုခြေပင်ကနန်းကိုကြည့်လိုက်ပါ2ခွန်2ခွန်8ခွန်3ညခွန်2ဆိုရကနန်းဒီ2ခွန်2ဒီအောက်2ခွန်2လို့ခြေခွန်8ခွန်ဒီအလဲကနန်းခွန်8ခွန်လို့ခြေ3ည9နှစ်ဆိုတဲ့ကဏ္ဍဒီ290လို့ထွက်သွားတော့သူ့ရဲ့ဝဲရဘက်ကို1 2 3 4 3ည9နှစ်ဆိုတဲ့ကဏ္ဍကိုစိတ်ထဲမှတ်ထားပါ3ည9 3ည9အဲ့တော့ဒီ290ရဲ့မျက်စောင်းလုံးမှာ86ခွန်ဆိုတဲ့ကဏ္ဍရှိတယ်တစ်နှစ်ကျော်လိုက်အောက်တက်မှာသူကဘယ်နှစ်ခုနှစ်တော့2015ခုနှစ်မှာ86ခွန်လို့ထွက်တယ်သူ့ရဲ့ကက်လက်2025မှာ68ခွန်လို့ပြန်ထွက်တယ်အဲ့ဒီပွဲတုန်းကတော့ဒီငရင်တွေလောက်တာအတွက်ကြောင့်မလို့ကိုကမပေါက်ဘူးအဝေးရမိတ်ဆွေတွေကိုပေးတဲ့ခါကျပေါက်တဲ့လူတွေပေါက်တယ်လို့တော့ပြောတယ်အဲ့တော့ပေါက်ပါသေးတော့ဒီမွေးကနတဲ့အဲ့တော့သူ့ရဲ့ဒီခြေပင်ကနန်း3ခွက်ရဲ့ဘေးဝဲရဒီခွန်3ညခွန်3ဆိုကနန်းဒီဘက်နှစ်ထဲမှာမွေးထိုးရပါမယ်ဘယ်ချိန်ထွက်မယ်ဆိုတာတော့မသိဘူးအားလုံး9သားစုများအားလုံးပေါက်ပါသေးမြေတားရက်ခံပြီးတော့ subscribe လေးနှိပ်ပေးပါလို့ကျေးဇူးပြုတောင်းဆိုပါသည်